တောင်ရင်းကြီးမြို့တာသနာပိတ်မန်တော်ကြီးမှာ2023ခုနှစ်ပါဠိပထမပြန်စာမေးဝေစတင်ဖြစ်ဆိုလျက်ရှိတဲ့သတင်းကိုတင်ဆက်ပေးသွားမှာပါမကွေးတိုင်းဒေသကြီးတောင်ရင်းကြီးမြို့တာသနာပိတ်မန်တော်ကြီးမှာ2023ခုနှစ်ပါဠိပထမပြန်စာမေးဝေကိုမတ်လ26ရက်နေ့နေ့လယ်7:00နာရီကစတင်ကျင်းပပြုလုပ်လျက်ရှိတယ်လို့သိရပါတယ်2023ခုနှစ်ပါဠိပထမပြန်စာမေးဝေကို ဆရာရောကြီးများနှင့်စာဖြေတန်ကားတော်များကနမောတတသုံးကြိမ်ညီညာစွာရွတ်ဆိုရေးဖွင့်လှစ်ခဲ့ပြီးယမန်နေ့စာမေးပွဲဒုတိယနေ့မှာကစ္စည်းတရာကြီးဘာသာရပ်အခြေပြုမူလာတန်း65ပါပထမငယ်တန်း58ပါပထမလက်တန်း26ပါပထမကြီးတန်း27ပါစုစုပေါင်း153ပါဝင်ရောက်ဖြေဆိုလျက်ရှိကြောင်းနဲ့ဧပြီလ3ရက်နေ့အထိကျင်းပသွားမှာဖြစ်တယ်လို့သိရပါတယ်အရီ 2023ခုနှစ်ပါဠိပထမပြန်စာမေးပွဲဖြစ်ဆိုရာတာဏပိမန်တော်ကြီးတို့တောင်ရင်ကြီးမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်အဖွဲ့ဝင်များမြို့မင်းမြို့ဖားများရက်ခွဲအုပ်ချုပ်ရေးမှုများတချင်းဤတပ်ဖွဲ့ဝင်များရဲတပ်ဖွဲ့ဝင်များကဆရာတော်တန်ကားတော်များစေရေးချမ်းသာစွာဖြေဆွနိုင်ရေးအတွက်ပူးပေါင်းဆောင်ရွက်ပေးခဲ့ပြီးမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနဝန်ထမ်းများကလည်းစာဖြေ